ကျွန်တော်ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့တာဝန်မြို့နယ်တွင်တလွတ်တော်ကိုယောဂါကျွတ်တင်ကာကွယ်ရေးဆောင်ရွက်တဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတင်ငန်းကျောက်ခရိုင်တာဝန်မြို့နယ်တွင်တလွတ်တော်ကိုယောဂါဖြစ်ပွားမှုမရှိစေရတဲ့မြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဦးဆောင်မှုဖြင့်မြို့နယ်အစ်စင်ဌာနဆိုင်ရာများမြို့နယ်စီပင်သားရေးကော်မတီမှတာဝန်ရှိသူများစေတာဝန
ဒီလိုတောင်မွေမျိုးနဲ့အတွင်းတလူတကွေရောကကြတဲ့ကကွေလုပ်ငန်းများဆောင်ရွက်ရာတွင်ချင်းများခေါအောင်နိုင်ခြင်းမရှိစေရတဲ့ချုံနယ်ပိတ်ပေါင်းများနဲ့အမိုက်တရဲများရှင်းလင်းခြင်းခြေစင်းများမှုပေးခြင်းချင်းများပောက်ဖွားနိုင်တဲ့ရေတဲကြနိုင်သောဘူးခွက်တာယာဟောင်းများနဲ့စွန်ပြစ်ပစ္စည်းများအားဖေရှားရှင်းလင်းခြင်းရှင်းုံများများနဲ့ဘောက်စကေဗန်များအားရေဆေးလာကောင်းမှုစီရတဲ့ဆောင်ရွက်ခြင်းရေစီရီအိုများနဲ့
တယ်။ဒီသတင်းကိုတော့နိုင်လေးအောင်ကပေးပို့ထားပဲဖြစ်ပါရဲ့ရှင်။